ကင်မရာထက်မှာရိုက်ကူးနိုင်ခဲ့တဲ့တရေပူးနေတဲ့အယုတ်များအယုတ်တွေမှာအသက်မရှိပါဘူးဒါကြောင့်အယုတ်တွေလှုပ်နေတာကိုမြင်ရင်တင်မတက်ကြောက်ဖို့ကောင်းနေမှာပါဒီဗီဒီယိုမှာတော့အယုတ်တွေလှုပ်နေတာကိုရိုက်ကူးနိုင်ခဲ့တဲ့ဗီဒီယိုဆေးကူးကိုတင်ဆက်ပေးသွားမှာပါဗီဒီယိုရဲ့တရေအချောက်ဆုံးဟိုတယ်မှာဘာတွေဖြစ်ခဲ့လဲဆိုတာသိရဖို့အဆုံးထိကြည့်လိုက်ကြပါပုံနကတိုက်ခံထားရတဲ့အယုတ်ပိုင်ရှင်ကိုလေပင်ပြင်းညက်ခဲ့တယ်လို့ယုံကြည်ရတဲ့အယုတ်တယုတ်ကိုအလုံးပိတ်မှိန်နေထည့်ပြီးဗီဒီယိုရိုက်ခဲ့ပါတယ်။အယုတ်ပိုင်ရှင်ဟာဂျုံဖြစ်ပြီးအယုတ်ကိုအဖေစီကအမွေရခဲ့တာပါ။ဒါပေမဲ့တညသူအိယာကနိုးလာတော့အယုတ်လက်တရသူ့လေပင်သာရောက်နေအောင်ကိုတွေ့လိုက်ရပါတယ်။ယုတ်တဲ့အယုတ်လက်တရပုံမှန်အတိုင်းပြန်တောင့်တင်းသွားခဲ့ပါတယ်။ဒီအဖြစ်ပြီးမှတော့ဂျုံကဂံမယားဖြစ်စဉ်တွေကိုစူးစမ်းသူဂျိန်းဟာရစ်ကိုဆက်သွယ်ခဲ့ပါတယ်။သူမှလည်းအယုတ်အကြောင်းဆက်စုံစမ်းခဲ့ပါတယ်။ညာဘက်မြင်ရတဲ့ကင်မရာကိုသုံးပြီးသုံးနာတိတိအယုတ်ကိုမှတ်တမ်းတင်ရိုက်ကူးနေခဲ့ပါတယ်။အယုတ်ကိုတော့ပြည့်ရည်ပြန်ထားတဲ့မှန်ရင်နဲ့ထည့်ထားခဲ့ပါတယ်။တညမှာတော့အယုတ်ကဂျိုးဆန်လန်းကိုတက်တည်ပြခဲ့ပါတယ်။အယုတ်ကဘယ်သူမှမရှိချိန်မှာဖြည်းဖြည်းချင်းလှုပ်လာပြီးမှန်ကိုထုနေခဲ့ပါတယ်။စတီဗင်အယုတ်စတီဗင်ဗလော့ထဲမှာအနောက်ကလှုပ်နေတဲ့အယုတ်ကိုတွေ့ပြီးလူတွေလန့်သွားခဲ့ပါသေးတယ်။ YouTuber စတီဗင်ကဂရုံးတုံးပြီးဒီအကြောင်းကိုသူ့ viewer တွေနဲ့ဆွေးနွေးခဲ့ပါတယ်။ဒီအချိန်မှာအယုတ်ကစတင်လှုပ်လာခဲ့ပါတယ်။စတီဗင်ကဗျူဟာရီပြောမှသာအယုတ်လှုပ်နေတာကိုသတိထားမိခဲ့ပါတယ်။ဗျူဟာရီရဲ့ message တွေ comment တွေကိုမြင်မှအယုတ်လှုပ်နေတာကိုသတိထားမိကြောင်းပြောတဲ့နောက် video တစ်ပုတ်တင်ခဲ့ပါတယ်။သူ့ channel ကတဘာဝနယ်လောဖြစ်ရကြောင်းတင်တဲ့ channel မဟုတ်ပါဘူး။ဒါကြောင့်တီဖီယက်ကသူရောသူပရိသတ်အတွက်ပါလန့်စရာဖြစ်ခဲ့ပါတယ်။အယုတ်ကသူ့ဖွားပေးခဲ့တဲ့လက်ဆောင်လို့ video မှာပြောခဲ့ပါတယ်။ဒါပေမဲ့အယုတ်ရဲ့မူလပိုင်ရှင်ကိုတော့မသိခဲ့ရပါဘူး။အယုတ်ကသူ့ခန်းထဲဘယ်လိုရောက်နေလဲဆိုတာကိုတမိငယ်ကိုမေးပေမဲ့မသိခဲ့ရပါဘူး။သူ့အိမ်ကလည်း260ကျော်တက်တန်းရှိနေပြီးတော့အိမ်ထဲမှာရှစ်နှစ်သားလေးတူမိလောင်ပြီးသိခဲ့ပူးပါတယ်။ကောက်လေးဝင်းရင်ကအိမ်ထဲမှာရှိနေသေးတယ်လို့သူကထင်နေခဲ့ပါတယ်။ဗီဒီယိုကိုတေချာပြန်ကြည့်တဲ့အခါအယုံမလောက်ခင်အတန်တန်ထွက်လာတော့ကိုပါသတိထားမိခဲ့ပါတယ်။လှုပ်နေတဲ့အယုံကိုရိုက်ကူးနိုင်ခဲ့တဲ့ CCTV လင်မယားနှစ်ယောက်ကသူတို့ရဲ့ CCTV မှာတရေပူးနေတဲ့အယုံလေးလှုပ်သွားတာကိုတွေ့ရှိခဲ့ပါတယ်။မသိရင်ကလေးတစ်ယောက်ကအယုံနဲ့စော့နေတဲ့အတိုင်းပါပဲ။လေနဲ့လင်းစစ်တီယံကကြောက်ဖို့ကောင်းတဲ့အယုတ်တွေစူဆောင်နေသူတွေပါဒါပေမဲ့ဒီအယုတ်ကသူတို့အတွက်ဘေးလေးတစ်ပုတ်ဖြစ်နေပါတယ်အယုတ်အကြောင်းဘာမှဖော်ပြထားခြင်းမရှိဘဲသူတို့စီအယုတ်ပို့လိုက်တာပါသူတို့လည်းခေါင်းရှုပ်သွားပြီးမယ်အယုတ်ကိုယူထားလိုက်ပါတယ်အယုတ်ကဖြည်းဖြည်းချင်းရှေ့ကိုကိုင်းလာပြီးမှခေါင်းဆောင်သွားတာကိုဗီဒီယိုထဲမှာတွေ့ရမှာပါသူတို့အယုတ်စုတဲ့တက်တန်20အတွဲမှာအခုလိုအယုတ်မျိုးမတွေ့ဘူးပါဘူးဒီဗီဒီယိုကိုအွန်လိုင်းပေါ်တင်တဲ့အခါတရေကလေးကအယုတ်နဲ့စော့နေရလို့မှတ်ချက်ပေးကြပါတယ်လူတွေကသူတို့စီအယုတ်ပို့တဲ့အခါအယုတ်အကြောင်းရှင်းပြထားတဲ့စာလေးတွေပါထည့်ပေးကြပါတယ်။ဒါပေမဲ့ဒီအယုတ်ကတော့ဘယ်လေးတစ်ခုပါ။အယုတ်ကသူတို့ထားရနေရမှာရှိမနေတာကိုသတိထားမိရက CCTV ပြန်ကြည့်ခဲ့ကြတာပါ။အယုတ်တွေရှိရအခန်းထဲသူတို့လည်းမရပဲဝင်လာဖို့တခြားသူတယောက်ကအယုတ်ကိုနေရာရွှေ့တာမျိုးမဖြစ်နိုင်ပါဘူး။ဒီလိုအယုတ်လောက်တောင်ကိုသူတို့လည်းမရလေပထမဆုံးကြုံပူးတာပါ။လေနဲ့လင်းစေးကဒီတိမ်မှာတရေတွေကြောင်ဖော်ထုတ်တာကြီးလည်းလုပ်ပါတယ်။တရေစီးနေတဲ့လူပြက်အယုတ်ဒီမှာဆိုရင်တရေစီနေတဲ့လူပြက်အယုတ်ကသူ့လိုလိုလှုပ်သွားခဲ့ပါတယ်။အကြောင်းကတော့အယုတ်ကိုလှုပ်တာမကြိုက်တဲ့ကလေးတရေကြောင့်ပါ။လူပြက်အယုတ်ထဲဝင်ပိုးနေတဲ့ကလေးတရေကအယုတ်ကိုနေရာရွှေ့တာမကြိုက်လို့ငကိုနေရာကိုပြန်သွားတာလို့ပြောရည်လည်းရှိပါတယ်။အယုတ်လှုပ်နေရာကို CCTV မှတ်တမ်းမှာလည်းတွေ့ရပါတယ်။လူပြက်အယုတ်ဘော့ကိုဟင်လီလက်စတာမျိုးကတစေပိုးနေတဲ့ရှင်းအောင်ပြည်စီသတိတနာစင်တာမှာထားပါတယ်။ဒါက UK နိုင်ငံမှာပထမဆုံးသဘာဝနယ်လုံပြည်စီပြတိုက်ပါပဲ။နော့တင်ဟမ်မြို့ကဂျေဆင်ဝေါ်ကလူပြက်အယုတ်ရှိရာနဲ့အနည်းဆုံးမှရှိတဲ့တရေဖန်းဆုံတော့ပါဇပွဲဘုံမှာအယုတ်သုံးယုတ်ရှိပေမဲ့တယုတ်ခဲသူ့နဂိုနေရာကိုပြန်သွားပါတယ်ဇပွဲဘုံမှာလည်းတုံခေါမှုကိုတိုင်းလာတဲ့ကိရိယာတစ်ခုကိုတည်ထားပါတယ်အယုတ်လှုပ်တာကြောင့်တုံခေါမှုဖြစ်သွားတာကိုစက်မှပြသနေခဲ့ပါတယ်အနာဘဲတစေပူးနေတဲ့အယုတ်ကသူ့လိုလိုလှုပ်သွားတာကိုအမျိုးသမီးတို့ကမြင်တွေ့ပြီးကြောက်လန့်သွားခဲ့ပါတယ်။အနာဘဲလက်ချက်ပဲလို့သူမကဆိုပါတယ်။သူမရဲ့အဝိဘီရိုထဲမှာတစ်သားယုတ်လေးတစ်ယုတ်ကိုတင်ထားခဲ့ပါတယ်။ဗီဒီယိုရိုက်နေစဉ်အတွင်းမှာပဲအယုတ်ချက်တော့ကလှုပ်လာခဲ့ပါတယ်။သူမကအင်္ဂါမထွက်ခင်မှာဒီဗီဒီယိုကိုရိုက်ကူးခဲ့ရပါ။ဗီဒီယိုရိုက်ပြီးမှတော့ကြောက်ကြောက်နဲ့အင်္ဂါထွက်လာခဲ့ပါတယ်။ဒီဗီဒီယိုကိုကြည့်ရှုသူ10,000ကျော်သွားပြီးတော့တရေကတ်နေရလို့ဝိုင်းမချက်ပေးကြပါတယ်။ဟော်လီယားဖြစ်ပျက်ခဲ့ရာကိုနောက်ဗီဒီယိုတစ်ခုနဲ့ရှင်းပြခဲ့ပါတယ်။သူမကအလုပ်ပရက်မှာတခြားမိသားစုအတွက်အိမ်ဆောင်ပေးခဲ့ရတာပါ။အိမ်ပေါ်တက်ကတူဆန်းနေရကြောင့်သူမလည်းသွားစစ်ဆေးခဲ့ပါတယ်။စစ်ဆေးမဲ့အကြောင်းကိုလည်းအရှင်မိသားစုကိုဖုန်းဆက်အသေးပေးခဲ့ပါတယ်။စစ်ဆေးမှုရဲ့အဖြစ်ကတော့သူမကိုဒီနေ့ထိထိလန့်စေခဲ့ပါတယ်။ဒီလိုအဖြစ်နဲ့ကြုံခဲ့တာဟော်လီဘဲမဟုတ်ပါဘူး။တခြားသူတွေလည်းရှိပါသေးတယ်။ကံကောင်းစွာနဲ့သူမဘာတရားအနာတရားမှမဖြစ်ခဲ့ပါဘူး။
ပန်နိုရာမာကစားချိန်ဒီဗီဒီယိုမှာတော့အယုတ်ခေါင်းကသူ့လိုလိုလှုပ်သွားတာကိုတွေ့ကြရမှာပါ။အေဂန်တွင်းဇပွဲဘော်ကပစ္စည်းတွေလည်းကျမ်းမော်ကြကုန်ပြီးတော့ဇပွဲဘာလှုပ်လာပါတယ်။ဗီဒီယိုထဲမှာကလေးမလေးကအယုတ်တယုတ်နဲ့ကစားနေပါတယ်။ခဏကြာမှကလေးမလေးနားကအယုတ်ရဲ့ခေါင်းကလှုပ်လာခဲ့ပါတယ်။ဒီဗီဒီယိုကိုကောင်မလေးအဖေကအွန်လိုင်းပေါ်တင်ခဲ့ပါတယ်။ဗီဒီယိုတွေကကောင်မလေးကတော့အယုတ်ခေါင်းလှုပ်လာတာကိုသတိထားမိပုံမရပါဘူး။နောက်ဗီဒီယိုတစ်ခုမှာအဲ့ဒီကောင်မလေးကအေဂန်ထဲမှာပုံဆွဲနေခဲ့ပါတယ်။ခဏကြာမှစက်ကူတွေကလေတိုက်ခံရသလိုလွင့်ကုန်ပါတယ်။ကောင်မလေးထွက်ပြေးသွားချိန်မှာဇဝဲဘော်ကတခြားပစ္စည်းတွေပါလွှဲထွက်ကုန်ပါတယ်။အဲ့နောက်မှာတော့ဇဝဲဘာလှုပ်လာခဲ့ပါတယ်။အွန်လိုင်းပေါ်ကလူတွေကတော့ဗီဒီယိုကအစ်စ်မဟုတ်ဘူးလို့ထင်နေကြပါတယ်။ကလေးမလေးရဲ့အဖြစ်ကကြည့်ရှုသူများအောင်လို့ဗီဒီယိုကိုအတူလှုပ်ခဲ့အောင်လို့ယုံနေကြပါတယ်။သွေးဆုပ်ကောင်အယုတ်သွေးဆုပ်ကောင်အယုတ်ကိုလူတွေအာယုံဆိုင်မိလာတာကအမြင်အာယုံရဲ့လှည့်စားမှုတစ်ခုကြမှာအယုတ်ကကင်မရာကိုမပြတ်တမ်းလိုက်ကြည့်နေပါတယ်အယုတ်ကအဆွေတွေနဲ့ကလေးသွေးဆုပ်ကောင်ရုပ်ဖြစ်ပြီးတော့ဘေးမှာသွေးအတုပလဲမှာချပေးထားပါတယ်အယုတ်ကိုတင်းချိုင်းတွေကအုပ်ခုတစ်လုံးပေါ်တင်ထားပါတယ်ကင်မရာကိုဘေးပညာအပေါ်အောက်ဘလို့ရွှေ့ရွှေ့အယုတ်ရဲ့မျက်လုံးကလည်းတောက်လျှောက်လိုက်ကြည့်နေသလိုပါပဲဒီဗီဒီယိုကို၄ရက်အတွင်းမှာကြည့်ရှုသူ3000ကျော်ရှိခဲ့ပါတယ်တချို့ online ကလူတွေကတော့မကောင်းစိုးဝါအယုတ်လို့နာမည်ပေးခဲ့ကြပါတယ်တချို့တွေကတော့လက်တွေ့ကြကြတွေးကြပါတယ်။ဒါကအမြင်အာရုံလှည့်စားချက်တစ်ခုလို့ဆိုကြပါတယ်။ဒါပေမဲ့လည်းကြောက်စရာကောင်းနေတော့မှာပဲ။တချို့ကလည်းဒီအယုတ်ကိုချက်ကြီးနဲ့နှိုင်းရှင်ကြပါတယ်။ကျမတို့ငယ်ဘဝစကားတွေကအယုတ်တရေကောင်လေးပေါ့။မနာလိုတဲ့အယုတ်ကောင်မလေးကသူမအမေနဲ့ပျော်ပျော်ရွှင်ရွှင်စကားပြောနေခဲ့ပါတယ်။ကောင်မလေးနောက်ဘက်မှာအယုတ်တယုတ်ရှိနေပါတယ်။ကလေးမေကနောက်ဆုံးဝင်လာတဲ့အယုတ်ကိုကြိုက်လားဆိုပြီးတော့ကလေးကိုမင်းနေခဲ့ပါတယ်။ဒါပေမဲ့သူတို့မသိရကနောက်ဖက်မှာရှိနေတဲ့အယုတ်အဟောင်းကမနာလိုဖြစ်နေရဲဆိုတာကိုပါ။အယုတ်ဟောင်းကသူမကျင်တဲ့တာကိုပြသဖို့အတွက်လက်တစ်ဖက်မြှောက်လိုက်ပါတယ်။ပြီးရနဲ့သူရှိရဖျောင်းနိုင်ကိုတွန်းထုတ်လိုက်ပါတယ်။ဒါကိုကလေးမလေးရောသူမအမေပါတတိမထားမိခဲ့ပါဘူး။ဘာမှမဖြစ်သလိုပဲစကားဆက်ပြောနေခဲ့ပါတယ်။ဘာဘီယုတ်အယုတ်တွေသူ့လိုလိုလှုပ်တဲ့အကြောင်းတွေကိုဒီကလေးလေးကြားဘူးလောက်ပေမဲ့အစ်စ်လို့ထင်မှမရပါဘူး။ဒါပေမဲ့ကိုယ်တိုင်ကြုံတော့ယုံခဲ့ရပါတယ်။အဲ့ဒီနေ့မှာကောင်မလေးကသူမရဲ့ဘာဘီယုတ်လေးနဲ့ဆော့နေခဲ့ပါတယ်။ဒါကိုဘာဘီယုတ်တယောက်ကစိတ်မပါတော့ဘဲထွက်သွားခြင်းရပါတယ်။အယုတ်ကစကားမပြောနိုင်တာကြောင့်တခြားနေနဲ့ပြောပြခဲ့ပါတယ်။ယုတ်တဲ့ဘာဘီယုတ်ရဲ့ခေါင်းကကောင်မလေးဘက်လှည့်လာခဲ့ပါတယ်။ကောင်မလေးလည်းလှန်သွားပြီးတော့အယုတ်တွေကိုပြစ်ချကသူ့အဖေစီထွက်ပြေးခဲ့ပါတယ်။တရဲ6တဲ့ဟိုတယ်ဒီဖြစ်ရကဗီတန်ရဲ့တရဲ6ဆုံးဟိုတယ်တွေကတခုမှဖြစ်ပျက်ခဲ့ရမှာအယုတ်ရဲ့ကြော်ချမ်းစရာလှုပ်ရှားမှုကို CCTV မှာဖမ်းယူနိုင်ခဲ့ပါတယ်ဒီအယုတ်ကို UK အနာဘယ်လို့ခေါ်ကြပါတယ်အယုတ်ကို18ရာစုတဲခိုကန်ထဲမှာမှန်ရင်လေးနဲ့ထားပါတယ်ကမ္ဘာတစ်လောကပရလောကကိုစိတ်ဝင်စားသူတွေဟာအဲ့ဒီတဲခိုကန်ကိုလာရောက်လည်ပတ်ကြပါတယ်ဟိုတယ်ထဲမှာနှစ်ပေါင်းများစွာကလှူဒန်းထားခဲ့တဲ့တရဲ10ပူကက်နေတဲ့ပစ္စည်းတွေရှိပါတယ်တခါတလေမှာအလဲလာသူတချို့ဟာအယုတ်ထည့်ထားတဲ့မှိုင်းကိုကိုယ်တိုင်မသိဘဲဖွင့်လိုက်မိရမျိုးတွေနဲ့ကြုံရတတ်ပါတယ်။အယုတ်တရေကကြံလွန်းတာကြောင့်ဝိုင်းရပရလောကပညာရှင်တွေကိုသာအခန်းထဲဝင်ခွေပေးပါတယ်။အယုတ်ကို24နာရီပတ်လုံးစောင့်ကြည့်နေရပါတယ်။အယုတ်နဲ့ပတ်သက်တဲ့ဇလန်းနဲ့အများကြီးကြားပူးပေမဲ့ကိုတွေ့ကြုံမှုကျင်တာကြောင့်အယုတ်ကိုဟိုတယ်မှာထားရလို့ဟိုတယ်ပိုင်ရှင်ကပြောပါတယ်။အခုထိလည်းအယုတ်ကိုဟိုတယ်မှာထားရတာကိုသဘောကျနေတော့မှာပဲ။နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။